Mizima Media Gani Tinsani Re, Nangaye, Siwaye, Lumuye, Sare, Pirin the Dinego, SMS Gani, Nizi Yayunai Babi. Telino Singer, don't you do it to a Chow Chow Ninigo, SMIZ on Lu, Pipo Yayu Laiba. Bigger Soya Sasaka, Lokang Wen Cha Pitare, Nangamai Miare, Sao Uri Ne Longan Simanginego, Piane Sisaka. Kriko ne Menire Simangene go Kumbuja Yasambi, Titan at Yeumuri Lopone, Ediniama, Joe Shire Simangi, the day Gaunte, Pobo, Palemune, Bidulutor, Matt, Dokin Salanga, Fevoila, Conianiga, Bidulutor, Ma, so Tendula Barre, Nangamai Miare, a Sao Urene, Simangin Tichoha, a Jompiaje, Mumu, Sajo, Mumune, Lucho, let him a Yonirello, Dokin Salanga, Piovare. Tejos in only a day ago, which are tongue and tongue and ane. ထောင်ငန်းနဲ့900ထားတာတွေ့ရတယ်လို့တချို့စာချုပ်တွေမှာလည်းမြည်သည့်လုပ်ငန်းမျိုးဆိုလွှဲပြောင်းလုပ်ကင်တာကိုနိုင်ငံတော်ကဌာနကစောဖက်ခွင့်မရှိလို့ပါတာတချို့နှစ်သုံးဆယ်တချို့နှစ်ခုနှစ်ဆယ်အထိ900ထားတွေဖြစ်ပါတယ်ဒီကိစ္စတွေကျမတို့လက်ထဲမှာအထောက်ထားပေါင်းများစွာရှိတယ်လို့ကျမတို့ရဲ့လွှတ်တော်ထဲမှာရှိနေကိုယ်စားလှယ်ရည်တွေမှာလည်းအထောက်ထားချက်လက်တွေရှိနေပြီဖြစ်မယ်လို့ကျမအနေနဲ့
so ya jang le mlo khin ma atu taphyin da myo de ko tadi pyu ja bo pi tu lut daw ma jama a ni ne a so ja ko tin tin ga bi di so di pyu bi lo na pat ja ma be a ri khit ga le se win yi thana ga nga cha tha ga de mie area e ga paw 2000 jaw ne a sa ong paw 2000 jaw shi da ko jama lo twei ya ma phit par de tor tor lut lut khat ja de lo be so nai ma de a lo cha sai kwin ne ko nga yan bon ko chi me so lo shin yin le tai e ga ko tala 800 jan ne ko nga yan tha da twei ya ma phit par de da a pyin nga yan tha de sa jou sa ran ni ga de phat saung nin phit ni de a chang ko le စီမံငွေတိချို့ကိုဥပမာဘေဘီအနာယပါတီအမတ်ကအခုလိုထောက်ပြပါတယ်ဥပမာအဖြစ်ဆိုလို့ရှိရင်941ရက်လေးစတေအေကရှိရဲ့နိုင်ငံမှန်ပြည်ချင်းမြင်းတဲ့အထက်ဆက်ရုံဆိုရင်မူလအငားချစဉ်2013ခုနှစ်တုန်းကချင်းမြင်းတဲ့အထက်နဲ့ဆိုင်တဲ့လုပ်ငန်းတွေလုပ်ဖို့ငားချခဲ့ပေမဲ့တနည်းကျော်ကြာမှာချလုပ်ငန်းတွေကိုဆောင်ရွက်နိုင်ခွင့်ရှိသည်လို့၎င်းစာရုပ်ရိုက်စရိုက်အပိုင်းမှာလည်းညီတော်သောအကြော
ြင်ဆင်လိုက်တာကိုကျွန်တော်တို့တွေ့ရပါတယ်။နိုင်ငံပိုင်ပစ္စည်းများကိုလှုပ်ချင်သလိုလှုပ်လို့ရပြီးပြည်သူတွေလက်မခံကျင်တောင်မှရက်လို့မရဘူးဆိုတဲ့သဘောမျိုးဖြစ်နေပါတယ်။ရန်ကုန်တိုင်းမှာဆိုရင်လည်းအင်းအကန်နဲ့ကိုမျိုးတွေဖို့ပြီးတိုးချက်တာနဲ့ကန့်ကွက်ခံထားရတဲ့ဒီရန်နှထားရတဲ့မြကျွန်းသာပန်းပြေဥယျာဉ်ဆိုရင်တိုင်းဒေသကြီးဆိုရအဖွဲ့ဖွဲ့ပြီးစစ်စဲမဲ့ပြောခဲ့တာ၃နှစ်ကြာပြီဖြစ်ပါတယ်။ဒီအတိုင်းထိုးထိုးထောင်ထောင်ရုပ်ဆိုးစွာကျွန်တော်တို့တွေ့နေရပါတယ်။စီကံမလိုက်နိုင်တဲ့စီမံကိန်းဆိုရင်ပယ်ဖျက်ရမှာပဲဖြစ်ပါတယ်။ပြည်သူဥယျာဉ်ထဲကမြေအနေအား86.3ဧကကိုငားရယူခဲ့တဲ့ Natural World Company ဆိုရင်လည်းတိုင်ကြားစာတွေပြဿနာတွေအပေါင်းများစွာနဲ့ဒီကနေ့ကြုံတွေ့နေရတာဖြစ်ပါတယ်။ဒါတွေကိုမူရင်းစာချုပ်ကနေစပြီးကျွန်တော်တို့ပြန်လည်စစ်ဆေးသင့်ပြီးဖြစ်ပါတယ်။တခါကျွန်မတလောကပဲဒီပြည်သူလွတ်တော်ကြီးတွေမှာကျွန်မမေးခွန်းမေးခဲ့ပါတယ်။ဒါကျွန်တော်တို့ရန်ကုန်မြို့ရဲ့ Eco Green City ဆိုရင်ငှားရမ်းခဲ့တာ၃နှစ်ရှိပြီဖြစ်ပါတယ်။ခုမှဆိုင်ရနေရာလေးတချို့လာချယာယီတဲလေးထိုးပြနေတာကိုပဲကျွန်တော်တို့တွေ့ရပါတယ်။အဲ့တော့ဒါတွေကိုလည်းယင်းနှမြုံနာမှုဥပဒေနဲ့ပါစစ်စစ်ပြီးစဉ်းစားဖို့နဲ့အရေးယူတဲ့နာကိုအရေးယူဖို့ရာအတွက်ကျွန်တော်တို့တင်ပြလိုပါတယ်။ဒီအဆိုကိုတင်သွင်းရတာဟာတစ်ချိန်ကအစိုးရအဆက်ဆက်ရဲ့ Green Code တွေစာချုပ်တွေကိုပြက်စီးစေလိုတာမဟုတ်ပေမဲ့အမြန်ဆုံးပြန်လည်သုံးသက်စစ်ဆေးသင့်ပြီလို့ဒက္ခင်ဆန်းလိုက်ကတိုက်တွန်းပါတယ်ကျမတို့လောက်ကင်ခွင့်တွေယူထားပြီးတော့မှဘာမှဖြစ်မလာတဲ့စီမံကိန်းတွေတစ်ချိန်ချိန်မှာပြပိုက်ရင်းနှီးမြှုပ်နှံသူတွေရောက်လာမှ JB လောက်ဖို့နေရာအကျိုးဥထားတာတွေဟာဟိုတယ်တွေစက်ယုံတွေအလုပ်ယုံတွေတမောက်မြမပိုင်မြေတွေတွေမကဘဲနဲ့ထုံးကြောက်တောင်တွေတခြားသင်္ကန်းစားတလောက်ွက်တွေအထိပါပါဝင်နေပါတယ်တခါကျမတို့ BOD လမ်းတွေဆိုလို့ရှိရင်လည်းနိုင်ငံတော်ကဖောက်ထားတဲ့လမ်းတွေရဲ့အပေါ်မှာဖာထည့်ပြီးမှငွေကောက်ခံနေတာတွေအထိပါပါဝင်နေတာကိုကျမတို့တွေ့နေရပါတယ်ဒါရင်းအားလုံးဟာဆိုလို့ရှိရင်၃နှစ်တွင်တချို့ဆိုရင်တစ်နှစ်တွင်စတင်ကောင်းထဲပေါ်ရမယ်ဆိုတာတွေဘယ်နှစ်နှစ်တွင်ဘယ်လောက်ထိတိုးတက်ရမယ်ဆိုတာတွေခရီးကဝတ်တွေရှိပါတယ်ဒါတွေကိုလိုင်းနာခြင်းမရှိလို့ကျွန်မရှိမရှိကိုကျွန်တော်တို့ပြန်လဲစစ်စစ်သိမ့်ပြီဖြစ်ပါတယ်ဒီဆိုကိုလက်ခံဆွေးနွေးဖို့လွတ်တော်ကသဘောတူလိုက်တာကြောင့်ဆွေးနွေးလို့တဲ့လွတ်တော်အမတ်တွေအနေနဲ့လည်းအမြင်စင်းပေးကြဖို့လွတ်တော်ဥက္ကဋ္ဌကကြေညာထားပါတယ်ခင်ဗျာကျွန်တော်မင်းမင်းမှာနေပြည်တော်ကနေသတင်းပေးပို့ထားတာပါ